Thank you.
တဲ့ဖန်နာရှင်ဘုရားအရှင်သတင်းထွက်တဲ့နိုင်ရသာကိုမပြတ်ရကာတိညွတ်စေဖို့မိလွတ်တဲ့ပွဲတော်စားမလွဲ့မလျော်ကားစနစ်နေ့ကုန်ဖြင့်သစ်ပြီးစုံဖွေးနေဆောင်ခြင်းနဲ့ပကံကြီးသေးလည်းကြောင့်မင်းပုတ်ပါမှာတယ်မလို့အောင်မချာမင်းနည်းတင်မှန်ပါဘောချင်းမြင်ရန်ကြွလာတာဖြင့်နိုင်ရသာကြီးစေတနာပြန်၍မသွေပရာအတဏာဆုံးဖို့တစေကျူအဆိုးပါပါခိုကိုးပါသည်များမသိနေအကြောင်းအရှင်းနဲ့ဆောင်းနဲ့ထောင်းထောင်းပဲရေဝဲကြလို့လမ်းမရနေဗျာလေဝန်းကျင်တွင်ပြင်အောင်နာအင်္ခာအင်းမြုပ်ဆိုရုံမကောင်းကိုအောင်တိတ်တာမိစ္ဆာတရေခပဲကြရကိုသူစတာငါဝရံမျိုးအရှင်တကူနဲ့ကောင်းကျိုးကိုရွယ်အမြန်ပယ်ရှားကင်းစေသားဟုတပားအင်းရှင်နတ်တခင်ကိုဆုတင်ဆုတောင်းခုအကြောင်းနဲ့အုံကောင်းအုံဆက်ရက်လေဖြင့်တွင်ပါသည်လူကင်းရံစွဲအန္တရာယ်ကိုကာကွယ်လို့ပြီးတော်မူပါအင်းတွင်စံပြောခဏပါတော့ဗျာ